training လုပ်ဖို့အတွက် awareness ပြလာကြတယ်အဲ့အတွက်ဂျင်းတွေသွားကြတယ်လှုပ်လာကြတယ်အဲဒုပိတော်ညာလဲကျွန်တော်ပုံမှန်ဒီဂျင်းထဲမှာလုပ်တဲ့ training တွေတော်တော်များများက movement အပြင်ပြောမယ်ဆိုရင်အထအောက်အရှိန်အောင်လို့ခေါ်တယ် sagittal plate movement တွေများတယ်ပေါ့အဲ့လိုရီယာဘေးဒိုက်တွေတို့ဘေးဒိုက်လှုပ်ရှားမှုတွေတို့လှည့်တဲ့လှုပ်ရှားမှုတွေတို့ဟိုလှုပ်ဖို့အတွက်က limit ဖြစ်တယ်တိတ်လည်းမလှုပ်ဖြစ်ကြဘူးအဲ့ဒီအတွက်ကျွန်တော်က movement တွေအကုန်လုံးစုံသွားအောင်လို့ movement freedom ဖြစ်အောင်လို့ကျွန်တော်က animal flow ကိုအဓိက train ရခြင်းဖြစ်တယ်ပေါ့နော်အခုနောက်ပိုင်းကျွန်တော်ကဒီ professional ဘောလုံးဘက်ကိုကူစားပေးနေရဆိုတော့ကျွန်တော်ကိုယ်လုံးကိုလည်းသေးတွယ်ပြီးတော့တွက်လန့်နေအောင်လုပ်မှရမယ်ပေါ့နော် animal flow ကဒီနေကြီးဆွဲအားနဲ့အသုံးပြုပြီးတော့ကိုယ်ခန္ဓာကိုယ်လုံးကိုပဲ trainer ဆိုတော့ကျွန်တော်အများအားကိုယ်လုံးကိုအများအားလွတ်ရနေကိုယ်လုံးကဘလောက် speed နဲ့ဘလောက်ဟိုပါဆိုကိုယ်ဘလောက်ထိန်းနိုင်လဲပေါ့နော်အဓိက injury ကင်းမှုပြီးရင်ပုံမှန်သဏ္ဍာန်မှန်မှုဆက်ကြောမတက်ဘူးခါမနာဘူးပေါ့နော်အဲ့တော့ကျွန်တော် animal flow စလုပ်ကြရပါပေါ့နော်အခုနလိုစေးကူလာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကလှုပ်လာတော့ကျွန်တော်ရဲ့ကြွက်သားတွေတန်မာလာတယ်ကိုလက်ပုံမှန်သဏ္ဍာန်တွေမှန်လာတယ်ဟိုဟာပေါ့ပါလာတယ်ပေါ့နော်အဲ့တော့နေရထိုင်ရတယ်အဆင်ပြေလာတယ်ပေါ့နော်အဲ့တော့အဲ့ဒါကိုပဲအခုနောက်ပိုင်းဆက်လုပ်ဖြစ်တယ်ကျွန်တော်အဲ့ဒါဘာဖြစ်လဲဆိုတော့ဒီဘောလုံးကန်နဲ့အတွက်လည်းအထောက်အကူပြုတယ်ကျွန်တော်ရဲ့ဒီ daily lifestyle အတွက်လည်းအထောက်အကူပြုတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒါ animal flow instructor ဆရာဖြိုးကျော်ပဲဖြစ်ပါတယ်ကျွန်တော်ကတော့အားလုံးသိတဲ့အတိုင်းပဲအရင်မှာကျွန်တော်တို့နှစ်ယောက်ဒီနေ့Python လာပြီးတော့ International Animal Flow ပွဲအတွက်ပေါ့နော်ကျွန်တော်တို့အားလုံး Animal Flow ဆိုတာပါလဲဆိုတာလာပြပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ကတော့ကျွန်တော်တို့ဒီ International Animal Flow Day အတွက်ပေါ့နော်ကျွန်တော်တို့ဒီ headquarter နေပြီးတော့မှကျွန်တော်တို့နေ့စဉ်နှစ်တိုင်းအဲဒီ Animal Flow Training နဲ့ပတ်သက်ပြီးတော့တကဘာလုံးမှာရှိတဲ့လူတွေအတွက်ပြန်ပွားစေခြင်းနဲ့သဘောတရားကိုအခြေခံပြီးတော့ကျွန်တော်တို့ activity လေးလုပ်ရခြင်းဖြစ်ပါတယ်ပေါ့ဟာအခုကျွန်တော် Animal Flow ဆော့လာတာဆိုရင်ကျွန်တော်6နှစ်လောက်ရှိပြီပေါ့နော်ဆရာပြောကြော်ဆိုလဲ6နှစ်လောက်ရှိပြီကျွန်တော် calisthenics ဆိုရင်ဒီမှာဆော့လာတာ10နှစ်ကျော်ပြီအဲ့တော့ကျွန်တော်တို့goal ကဘာလဲဆိုတော့ဒီမြန်မာဒီရဲ့ fitness ပေါ့နော်အားကစားသိပ်ပံအပိုင်းကိုကျွန်တော်တို့တိုးတက်စေခြင်းနဲ့ပေါ့နော်တစ်ဖက်တစ်လမ်းအဲ့တော့ကျွန်တော်တို့လုံနိုင်သလောက်ကျွန်တော်တို့စာရေးချက်တဲ့ဘူးသူတာရအောင်ယူတယ်ပြီးတော့မျှဝေပေးရပေါ့နော်အဲ့တော့အဲ့ဒါပဲဆက်လုပ်ဖြစ်နေရပေါ့အခုလောလောဆယ်တော့ဒီ fitness အပိုင်းကိုတိုးတက်အောင်ပေါ့နော်ကျန်တာတော့ trade to do တော့ဘာမှမရှိပါဘူးအကစားပါပဲဟုတ်ကဲ့ဟိုဟာအိမ်ပြောသလိုပဲပေါ့နော်အဓိကကျွန်တော်ဆိုလဲအခုလက်ရှိမှာဒီဗမာပြည်မှာရှိတဲ့ကျွန်တော်ဒီ City International Fitness Academy ဆိုတာရှိတယ် Fitness နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီပညာရပ်တွေကိုလူတွေကိုဖြန့်ဝေနေတာပေါ့နော်အဲ့မှာကျွန်တော်ကိုယ်တိုင်လည်း educator တယောက်အနေနဲ့အခုလုပ်နေတယ်ပေါ့နော်အဲ donate to ဆိုတာပဲခုနပြောသလိုအဲကျွန်တော်ဗမာပြည်မှာမတူကွဲပြားတဲ့ Fitness နဲ့ပတ်သက်တဲ့အဲ16လေး training ပုံစံတွေကိုကျွန်တော်တို့ကပြန်ပွားစေခြင်းလားပြန်ပွားစီခြင်းလားပေါ့နော်။ဘာကြောင့်လဲဆိုအကြောင်းအရာတစ်ခုစီတစ်ခုစီတစ်ခုစီတိုင်းမှာမတူညီတဲ့အဲတဘောတရားတွေရှိတယ်။မတူညီတဲ့ကောင်းကျိုးလေးတွေရှိတယ်။အဲ့ဒီအတွက်ကျွန်တော်တို့ကအကြောင်းအရာပေါင်းမြောက်များစွာကိုလူတွေရဲ့အကျိုးကျေးဇူးပေါင်းမြောက်များစွာအတွက်ရှေ့ရှုပြီးတော့ပုံစံမျိုးစုံအနေနဲ့ကျွန်တော်တို့ကဟိုဘယ်လိုပြောရမလဲမိတ်ဆက်ပြသခြင်းတဲ့သဘောပေါ့။အဲ့ပုံစံအတိုင်း public ကိုကျွန်တော်တို့ sharing လုပ်ခြင်းတဲ့သဘောပါ။အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီဥစ္စာလေးကိုစပြီး awareness ပြအောင်ပေါ့။တောက်လျှောက်လုပ်ဖြစ်နေတာပေါ့။ဟုတ်ကဲ့။အာကျွန်တော်တို့ဒီတိုင်းကြည့်ရင်တော့ညင်မျက်လုံးထဲမှာတော့ catch in ခတ်လိမ့်မယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့တွေအကုန်လုံးကဒီတွေ့သမျှလူကိုချက်ချင်းအဲ့လိုကြီးအခက်ကြီးလုပ်ပြရတော့မဟုတ်ဘူး။ဒီအရင်ဦးဆုံးစမ်းသပ်ပြီးတော့မှသူတို့ level နဲ့ accept တဲ့ဟာကို train ပေးတာပေါ့နော်။အဲ့တော့တကယ်လို့စိတ်ဝင်စားရဆိုလဲကိုမစမ်းကြည့်ပဲနဲ့ကျွန်တော်တို့နဲ့တေချာအသေးစိတ်ပေါ့နော်။ဒါဆက်တွေ့ပြီးတော့စမ်းကြည့်ဖို့တော့တိုက်တွန်းတယ်ကျွန်တော်ကတော့ဟုတ်ဒါပဲရမ်းဆိုတော့လွယ်ဆိုတော့ပဲရှိမယ်ပေါ့เนาะအဲ့တနည်းအားတော့စရမှာပေါ့ဟုတ်ကဲ့အဓိကအဖြစ်ကျွန်တော်ခုနကလည်းဒီမှာဒီ coaching လုပ်နေတယ်ပြောသွားတယ်လို့ပေါ့เนาะအဲကျွန်တော်ကဟိုပုံမှန်အဖြစ်လိုရီယာ training လုပ်ဖို့အတွက် awareness ပြလာကြတယ်အဲ့အတွက်ဂျင်းနေသွားကြတယ်လှုပ်လာကြတယ်အဲသို့ပေတော့ညာလည်းကျွန်တော်ပုံမှန်ဒီဂျင်းထဲမှာလုပ်တဲ့ training တွေတော်တော်များများက movement အဖြစ်ပြောမယ်ဆိုရင်အထအောက်အရှိန်အောင်လို့ခေါ်တယ် sagittal plate movement တွေများတယ်ပေါ့အဲလိုရီယာဘေးဒိုက်တွေတို့ဘေးဒိုက်လှုပ်ရှားမှုတွေတို့လှည့်တဲ့လှုပ်ရှားမှုတွေတို့ဟိုလှုပ်ဖို့အတွက်က limit ဖြစ်တယ်တိတ်လည်းမလှုပ်ဖြစ်ကြဘူးအဲ့ဒီအတွက်ကျွန်တော်က movement တွေအကုန်လုံးစုံသွားအောင်လို့ movement freedom ဖြစ်အောင်လို့ကျွန်တော်က animal flow ကိုအဓိက train ရခြင်းဖြစ်တယ်ပေါ့နော်။ဘာကြောင့်လဲဆိုကျွန်တော်ခုနကပြောသလိုပဲကျွန်တော်ကအဟာရမှာတောင်မှအဆုံမစားဘူးဆိုလို့ရှင်အဟာရချို့တဲ့တဲ့ကြာရင် vitamin deficiency ဖြစ်တယ်ပေါ့။ထုံးဒီလကောင်းမဲ့ကျွန်တော် training တကယ်လှုပ်ပြီဆိုရင်လည်း movement တွေကိုပြပြဝဝလိုအပ်တဲ့လောက်မလှုပ်ဘူးဆိုရင် movement deficiency ဖြစ်ပါတယ်အဲ့တော့ movement deficiency ဖြစ်ရင်ဘာဖြစ်မလဲလို့မေးရင်ရေရှည်ကြရင် performance မကောင်းဘူးကြာလာရင် pain and injury ဝင်လာနိုင်တယ်ဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်က animal flow နဲ့ပတ်သက်တဲ့
training system ပေါ့ animal flow training ကိုလောက်ရခြင်းဖြစ်တယ်အရေးချင်းဆုံးကတော့အဲ့ဒါပါပဲဟုတ်ကဲ့အပွင့်လင်းဆုံးပြောရမယ်ဆိုယောဂဆိုတဲ့ disease ကိုတော့ကျွန်တော်ကခေါင်းစဉ်ကတက်လို့မရပါဘူးသူကအားလုံးကသူ့ရဲ့ boundary နဲ့သူရှိပါတယ် disease ကျွန်တော်က injury ဆိုတဲ့အချိန်မှာနှစ်ချက်ရှိတယ်အကိုရဲ့နော် movement related injury disease related injury disease related ဖြစ်တဲ့ဟာတွေကတော့ကျွန်တော်တို့ကသက်ဆိုင်ရာဆရာဝန်နဲ့ physiotherapist တွေနဲ့ timing ပြီးတော့မှတိကျသေးကြတဲ့training လိုအပ်ပါတယ်ဒါတွေအားလုံးကတော့ပျောက်တယ်ဆိုတာကျွန်တော်တို့ကကြာ movement related ဖြစ်တာဖြစ်တဲ့အတွက်ကြိုတင်ကာကွယ်တဲ့သဘောတရားတွေပါပဲအရာအားလုံးကတော့နော်အဲ့လိုစစ်ကူတာတော့မဟုတ်ဘူးဗျာနော်ဒါဇက်ကလုံးကအဲ့လိုသူ့ boundary နဲ့သူကျွန်တော်တို့သုံးရပါတယ်အခုနောက်ပိုင်းကျွန်တော်ကဒီ professional ဘောလုံးဘက်ကိုဦးစားပေးနေရဆိုတော့ကျွန်တော်ကိုလုံးကိုလည်းသေးတွယ်ပြီးတော့တွက်လက်နေအောင်လုံးမှရမယ်ပေါ့နော် animal flow ကဒီနေကြီးဆွဲအားနဲ့အသုံးပြုပြီးတော့ကိုယ်ခန္ဓာကိုယ်လုံးကိုပဲ trainer ဆိုတော့ကျွန်တော်အမြဲတမ်းကိုကိုလုံးကိုအမြဲတမ်းလွတ်ရနေကိုကိုလုံးကဘလောက် speed နဲ့ဘလောက်ဟိုပါဆိုကိုဘလောက်ထိန်းနိုင်လဲပေါ့နော်အဓိက injury ကင်းမှုပြီးရင်ပုံမှန်သဏ္ဍာန်မှန်မှုဇက်ကြောမတက်ဘူးခါမနာဘူးပေါ့နော်အဲ့တော့ကျွန်တော် animal flow စလုပ်ကြရပါပေါ့နော်အခုနလို့စေးခုတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကလှုပ်လာတော့ကျွန်တော်ရဲ့ကြွက်သားတွေတန်မာလာတယ်ကိုလက်ပုံမှန်သဏ္ဍာန်ကြီးမှန်လာတယ်ဟိုပါပော့ပါလာတယ်ပေါ့နော်အဲ့တော့နေရထိုင်ရလည်းအဆင်ပြေလာတယ်ပေါ့နော်အဲ့တော့အဲ့ဒါကိုပဲအခုနောက်ပိုင်းဆက်လုပ်ဖြစ်တယ်ကျွန်တော်အဲ့ဒါဘာဖြစ်လဲဆိုတော့ဒီဘောလုံးကန်နဲ့အတွက်လည်းအထောက်အကူပြုတယ်ကျွန်တော်ရဲ့ဒီ daily lifestyle အတွက်လည်းအထောက်အကူပြုတယ်regional leader ကကျတော့ကျွန်တော်ဒီမှာကျွန်တော်တို့ဒီ animal flow ကိုစိတ်ဝင်စားတာပဲမဟုတ်ပဲねဒီဆရာပေါ့နော်ဆရာဖြစ်ချင်တဲ့လူတွေအတွက်ကိုကျွန်တော်ကဒီမှာသူတို့ဒီမှာ class တွေသင်တန်းတွေသင်ချင်တယ်ဆိုရင်ကျွန်တော်ကဟိုကနေတဆင့်ချိတ်ပြီးတော့ကျွန်တော်ဆရာအနေနဲ့သင်ပေးလို့ရတယ်ပြီးရင်သူတို့ဆောင်းမွေးတွေဘာတွေဖြည့်ခြင်းလဲဆိုရင်ကျွန်တော်ကအသေးစိတ်ဘေးကနေအမှတ်ချက်ပေးလို့ရတယ်ပေါ့နော်ဘေးကမှားတယ်ဘေးကမှန်တယ်ဗီဒီယိုရိုက်ပေးတာအစပေါ့နော်ဒါအဲ့လိုမျိုးပေါ့ကျွန်တော်အစအဆုံးဒီဆရာဖြစ်ဖို့အတွက်ကိုကျွန်တော်တာဝန်ယူပေးလို့ရတယ်ဟုတ်ကဲ့ဟော animal flow ကိုစပြီးတော့ကျွန်တော်စိတ်ဝင်စားတဲ့လူတွေအတွက်ဆိုလို့ရှိရင်တော့အဲဒီဘက်ကတော့ landing platform တွေကတော့အများကြီးပါနော်တချို့ကတော့ကိုလလန်းမိသလား social media youtube instagram တို့အနေနဲ့အဲကြည့်ပြီးတော့ trying လေးရှိတာပေါ့ဒါပေမဲ့မြို့သူပင်စိုးစီကမှုပါအဲပညာရှင်တယောက်ရဲ့အကူအညီကိုအရယူတာတော့အကောင်းဆုံးပေါ့ဒါမှသာလျှင်ကျွန်တော်ကတိကျသေးကြသေးတဲ့စနစ်ကိုရမှာလေနော်ဆိုတော့ဟိုကြည့်ပြီးလုပ်တဲ့ဟာမျိုးကတော့မရဘူးတော့မဟုတ်ပါဘူးရပါတယ်ဒါပေမဲ့ကျွန်တော်တို့ကကောင်းတော့ကောင်းတယ် perfect တော့မဖြစ်ဘူးပေါ့အဲ့တော့ကျွန်တော်တို့တွေကဒီပမာပြည်မှာဆိုလို့ရှိရင် Animal Flow ရဲ့ official website မှာရိုက်ရှာလို့ရပါတယ်ပမာပြည်မှာကျွန်တော်နီးစပ်ရာinstructor တွေရှိပါတယ်အဲ့တော့ instructor တွေရှိရနေပြီးတော့မှအကူအညီယူပြီးတော့ train လို့ရပါတယ်အဲ့ခုနကအကူမေးတဲ့စကားလေးကိုချုပ်ပြီးပြောရရင်တက်ရွယ်မရွေး fitness level မရွေးပါအဓိကကို coaching လုပ်ပေးမဲ့လူရဲ့ဘလူချင်းကက်မလဲဆိုတဲ့ပုံစံပေါ်မှာပဲမူတည်တာပါပဲဘယ်သူမှစုလုပ်လို့ရဟုတ်ကဲ့အားလုံးလည်း international animal flow day နောက်နှစ်တွေကျွန်တော်တို့လုပ်ရင် join လို့ရပါစီလို့ကျွန်တော်ဆူတောင်းပေးတယ် animal flow ပါလဲသိချင်ရင်ကျွန်တော်တို့ animal flow page မှာကြည့်လို့ရတယ်ကျွန်တော်ရဲ့ aim page မှာကြည့်လို့ရတယ်ဆရာကျိုးကျော်လည်းအသေးစိတ်မေးလို့ရတယ်ကျွန်တော်တို့ဒီဆရာကျိုးကျော်ဆိုရင်အခု City International Fitness Academy မှာ International မှာအမြဲတမ်းပြပေးနေတယ်အသေးစိတ်ဒီစာတွေလည်းသင်ပေးနေတယ်အဲ့တော့မေးလို့ရတယ်အရင် YouTube မှာ share လိုက်ပြီးချင်ကျွန်တော်တို့ဒါလိုက်လာမေးပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ကပေါ့နော်ဟိုအမြဲမပြတ်ပေါ့နော်ဒီကျွန်တော်တို့ဒီမှာရှိတဲ့ဒီ public ကို training system ethic လေးတွေနဲ့အမြဲတမ်းမိတ်ဆက်ပေးခြင်းတဲ့သဘောတရားလေးပေါ့နော်အဲ့တော့ဒါလေးနဲ့ပတ်သက်ပြီးဟိုလေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ဟိုကျွန်တော်တို့အမြဲတမ်းဆက်သွယ်ပြီးတော့မြင်မြန်လို့ရပါတယ်ပေါ့နော်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ